ဆာလံချံအခန်းကြီး96အငယ်1မှ6ထာဝရဘုရားအားအတိတ်တော်တည်ခြင်းကိုဆိုကြလောမြေရှိသားအပေါင်းတို့ထာဝရဘုရားအားတည်ခြင်းဆိုကြလောထာဝရဘုရားအားတည်ခြင်းဆို၍နာမတော်ကိုကောင်းချီးပေးကြလောကယ်တင်တော်မူခြင်းတရားကိုတနေ့ထက်တနေ့ညွှန်ကြားကြလောဘုန်းတော်ကိုတပါမျိုးသားတို့၌၎င်းအံ့ဘွယ်သောအမှုတော်တို့ကိုခတ်သိမ်းသောလူမျိုးတို့၌၎င်းပေါ်ပြကြလောသာဝရဖျားသည်ကြီးမြတ်၍အလွန်ချီးမွမ်းပွေဖြစ်တော်မူ၏ဖျားတကားတို့ထက်ကြောက်ရွံ့ပွေဖြစ်တော်မူ၏တပါးမျိုးသားတို့၏ဖျားရှိသည်များတို့သည်အချင်းဤတက်တဲ့ဖြစ်ကြ၏သာဝရဖျားမူကားမိုးကောင်းကင်ကိုဖန်ဆင်းတော်မူ၏ဘုံတကူအာနုဘော်သည်ရှေ့တော်၌ရှိ၏အစွမ်းတတ္တိနှင့်ဂုံတရီလဲတန်ရှင်းရာဌာနတော်၌ရှိ၏အငယ်ခုနှစ်မှ73လူအမျိုးမျိုးတို့ထာဝရဘုရားသည်ဘုံတကူအစွမ်းတတ္တိရှိတော်မူသည်ဟုဝန်ခံကြလောရှိတော်မူသည်ဟုဝန်ခံကြလောထာဝရဘုရား၏နာမတော်သည်ဘုံကြီးတော်မူသည်ဟုဝန်ခံကြလောပူဇော်တကံကိုဆောင်ခဲ့လျက်တတိုင်းတော်သို့ဝင်ကြလောတန်ရှင်းသောဇာကိုဆင်၍ထာဝရဘုရားကိုကိုးကွယ်ကြလောမြေကြီးသားအပေါင်းတို့ရှိတော်၌ကြောက်ရွံ့ခြင်းရှိကြလောသောရဖျားဆိုးဆန်တော်မူသည်ဟုတပါးမျိုးသားတို့တွင်ဟောပြောကြလောလောကရသည်မလုရှားနိုင်အောင်မြဲမြံစွာတည်လိမ့်မည်လူများကိုဖြောက်မတ်စွာတရားစီရင်တော်မူလိမ့်မည်ကောင်းကင်သည်ဝမ်းမြောက်ခြင်းရှိစေမြေကြီးသည်လည်းရွှင်လန်းခြင်းရှိစေပင်လယ်နှင့်ပင်လယ်တစားသည်အတံပလံကိုပြုစေလယ်ပြင်နှင့်လယ်ပြင်၌ရှိသည်များသည်လည်းဝမ်းမြောက်စေထိုအခါတော၌ရှိသည်များသောအပင်တို့သည်သောရဖျားရှိတော်တွင်ရွှင်လန်းစွာတည်ခြင်းဆိုကြလိမ့်မည်အကြောင်းမူကားကိုတော်သည်ကြွလာတော်မူ၏မြေကြီးသားတို့ကိုတရားစီရင်ခြင်းကကြွလာတော်မူ၏လောကသားတို့ကိုဖြောက်မတ်ခြင်းတရားနှင့်၎င်းလူများကိုတစ္ဆာတော်နှင့်၎င်းစီရင်ဆုံးဖြတ်တော်မူလက်တံ။